အားလုံးပဲမင်္ဂလာပါကျွန်တော်အခုဒီဗီဒီယိုမှာ customer အကြောင်းကိုကျွန်တော်ပြောပြရမှာဖြစ်ပါတယ်အရှိရဗီဒီယိုဖြစ်တဲ့စေးစံ marketing ဗီဒီယိုမှာတော့ကျွန်တော်စေးစံ marketing ကိုကျွန်တော်ရှင်းပြတာကိုသိနားမလည်လူတွေကျွန်တော်ကို messenger မှာလာမေးပေးပါလို့ပြောချင်ပါတယ်ပြီးတော့နောက်တစ်ခုဖြစ်ပြောချင်တာကเนาะမိတ်ဆွေရဲ့စီးပွားရေးအောင်မြင်မှုဆိုရင်ထပ်ပြောမယ်เนาะမိတ်ဆွေရဲ့စီးပွားရေးအောင်မြင်မှုဆိုရင်เนาะအကြံပေးကောင်းကောင်းเนาะ timing မော်ကောင်းကောင်းလိုပါတယ်အဲ့ဒီ service ကျွန်တော်တို့မှာရှိပါတယ်เนาะလိုချင်တယ်ဆိုရင်စိတ်ဝင်စားရဆိုရင်ဆက်သွယ်ပေးပါเนาะတကယ်လိုရလို့ပြောတာပါโอเคအဲ့ဒါဆိုရင်ဆက်လိုက်ရအောင်เนาะမိတ်ဆွေဈေးရောင်းတဲ့အခါမှာ customer စစ်စစ်ကိုရောင်းဖို့လိုပါတယ်ပထမဆုံးတော့ကြောင်းเนาะမိတ်ဆွေ customer စစ်စစ်ကိုရောင်းဖို့လိုတယ်เนาะမိတ်ဆွေ customer စစ်စစ်ဆိုတော့မိတ်ဆွေရောင်းတဲ့ product သို့မဟုတ် service ကိုနီးအောင်ဝတ်ဖြစ်တဲ့လူတွေဖြစ်တယ်နီးအောင်ဝတ်ဆိုတော့အရှိဗီဒီယိုတွေမှာရှင်းပြပြီးဖြစ်တယ်တော့ထပ်မရှင်းပြတော့ဘူးရှင်းပြပြီးလို့ထပ်မရှင်းပြတော့ဘူးနီးအောင်ဝတ်အကြောင်းကိုမိတ်ဆွေရဲ့ product သို့မဟုတ် service ကိုလိုချင်တဲ့လူတွေရပဲမိတ်ဆွေရဲ့ customer ဖြစ်တဲ့အတွက်เนาะမိတ်ဆွေရဲ့ product သို့မဟုတ် service ကိုလိုချင်တဲ့လူတွေရပဲမိတ်ဆွေရဲ့ customer ဖြစ်တဲ့အတွက်တခြားသူတွေက customer မဟုတ်ဘူးဥပမာပြောရမယ်ဆိုရင်မိတ်ဆွေက computer ပစ္စည်းရောင်းနေဆိုရင်เนาะဟိုအစားအသောက်ကိုစိတ်ဝင်စားတဲ့လူတွေเนาะဟိုကားအလားစင်ပစ္စည်းကိုစိတ်ဝင်စားတဲ့လူတွေကမိတ်ဆွေ customer မဟုတ်ဘူးမိတ်ဆွေရဲ့ customer ကကွန်ပျူတာပစ္စည်းကိုစိတ်ဝင်စားတဲ့လူတွေဖြစ်မယ်နော်အဲ့ဒါဆိုနားလည်မထင်နဲ့ဆိုတော့ဒုတိယအကြောင်းဆက်သွားမယ် customer ကိုတည်တည်လေးလာတဲ့အခါမှာ personal marketing နဲ့လေ့လာရတယ်ဆိုတော့ customer ကိုလေ့လာတဲ့အခါမှာ personal marketing နဲ့လေ့လာရမယ်ဆိုတော့ personal marketing ဆိုတာဘာလဲကြည့်လိုက်ရအောင်နော်နံပါတ်3အကြောင်းရတော့နံပါတ်3အကြောင်းရောက်သွားပြီ personal marketing ဆိုတာနော်personal marketing ဆိုတာ customer တွေဘာကြောင့်ကိုယ့်ရှိရဝယ်လဲဥပမာထားလိုက်ပါတော့မိတ်ဆွေကဖုန်းအလှပြင်ပစ္စည်းရောင်းနေဆိုရင်เนาะဖုန်းအလှဆင်ပစ္စည်းရောင်းနေဆိုရင်သူတို့ဖုန်းကိုလှကျင်လို့ဝယ်တာလားဒါမှမဟုတ်လူချင်းကျင်လို့ဝယ်တာလားဒါမှမဟုတ်ရေစိုးခံကျင်လို့ဝယ်တာလားเนาะအဲ့လိုမျိုးဘာကြောင့်ဝယ်လဲဆိုတဲ့ဟာတွေကို group တွေခွဲရမယ်ဥပမာဖုန်းကိုလှကျင်တယ်လှကျင်လို့ဖုန်းကိုလှကျင်လို့ဝယ်တဲ့လူတွေဆိုရင်အဲ့လိုလူတွေကိုတကူထားရမယ်ပြီးရင်အဲ့လိုလူတွေအတွက်တီးတက်လေးလာရမယ်နော် reset လုပ်တာလို့ခေါ်တယ် reset ကိုရှေ့မှာရှင်းပြပြီးဖြစ်တယ်ဖုန်းကိုသူတို့ကလှကျင်လို့ဝယ်တယ်ဆိုရင်သူတို့ရဲ့ဖုန်းကိုဈေးနှုန်းဖုန်းကာဘာတွေကိုဈေးနှုန်းဖုန်းလှတဲ့ပစ္စည်းပေါ့နော်ဖုန်းကာဘာလိုပဲပြောရမှာပေါ့နော်ဖုန်းကာဘာတွေဖုန်းလှစင်ပစ္စည်းတွေသူတို့ဈေးနှုန်းဘယ်လောက်ထိတုံးလဲနော်သူတို့ဘယ်အချိန်မှာဝယ်တက်လဲနော်အဲ့လိုမျိုးတွေလုပ်ရမယ်လေးလာရမယ်နောက်ထပ်ရှင်းအောင်ပြောရမယ်ဆိုရင်နော်ဖုန်းအလှပြင်အလှဖုန်းကိုလှကျင်လို့ဝယ်တဲ့လူတွေကနော်ဘလို့လူမျိုးတွေလဲသူတို့အကြောင်းလေးလာရမယ်သူတို့ဈေးနှုန်းဘယ်လောက်ထိတုံးလဲနော်ပတ်စံဘယ်လောက်ထိတုံးတက်လဲဒါမျိုးတွေလေးလာရမယ်နော်ဆိုလိုတာကဖုန်းလှကျင်လို့ဖုန်းကိုလှကျင်လို့ဝယ်တဲ့လူနဲ့ဖုန်းကိုရေစိုးခံတဲ့ရေစိုးခံလို့ဝယ်ရေစိုးခံကျင်လို့ဝယ်တဲ့လူနဲ့ကိုရောတွဲပြီးသွားရောင်းလို့မရဘူးနော်တသက် degree စီခွဲပြီးတော့ရောင်းရမယ်ပြီးရင် degree အကရုနဲ့ဆိုင်တဲ့အသေးသေးအချက်အလက်တွေကိုလေ့လာရမယ်လေ့လာပြီးတော့သူ့နဲ့ဆိုင်တဲ့เนาะ message တွေနဲ့ရောင်းရမယ်ဥပမာရောင်းမယ်ဆိုရင်ဖုန်းเนาะဖုန်းကိုအလှကျင်လို့ဝယ်တဲ့လူတွေကเนาะဒီကာဘာလေးကတော့အရန်နာတယ်ဈေးနှုန်းကလည်းအရန်သက်တာတယ်ဒီကာဘာလေးကိုလှလိုက်ရင်လူတွေကဘယ်လိုငေးလဲဘယ်လိုငေးလဲเนาะဒါမျိုးတွေပြောရမယ်เนาะဖုန်းရေစိုးခံလို့ဝယ်ကျင်တဲ့လူတွေအတွက်ကိုလည်းဒီကာဘာလေးကတော့เนาะရေစိုးခံတယ်ဒီကာဘာလေးကိုသုံးလိုက်ရင်နော်ရေထဲမှာဘလောက်ထားဖုန်းကရေမဝင်တော့ဘူးစသည်ဖြင့်သူဆိုင်ရနော် message တွေကိုပို့ရမယ်ဆိုလိုတာက group တွေခွဲပြီးတော့ဆိုင်ရ message တွေကိုပို့ရမယ်လို့ဆိုလိုတာဖြစ်တယ်နော်နားမရှင်းဘူးဆိုရင် messenger မှာလာမေးပေးပါ okay အဲ့ဆိုရင်နောက်ဆုံးတစ်ခုကိုဆက်ပြောမယ်နော်ရှေ့ကပြောခဲ့တဲ့ဟာတွေကိုနားလည်မယ်လို့ထင်တယ်ကျွန်တော်နောက်ဆုံးတစ်ခုဆက်ပြောမယ်ကျွန်တော်စကားပြောရနည်းနည်းမြန်နေတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကနားလည်ပြီးသားဖြစ်တယ်ဒါတွေကိုနားလည်ပြီးသားဖြစ်တဲ့အခါမှာကျွန်တော်ကစကားပြောရနည်းနည်းမြန်မယ်အဲ့တော့နားမလည်ဘူးနားမရှင်းဘူးဆိုရင် messenger မှာလာမေးပေးပါကဲနောက်ဆုံးအကြောင်းဆက်သွားကြမယ်နော် customer ကဘာကြောင့်ဝယ်လဲဆိုတာနဲ့ kait ညောင်စေးစံ marketing ကိုလုပ်ရမယ်ဆိုလိုတာက customer ကနော်ဒီဖုန်းတစ်လုံးဒီဖုန်းကာဘာတစ်ခုဘာကြောင့်ဝယ်တာလဲရေစိုးခံခြင်းလို့လားနော်လှခြင်းလို့လားဒါမျိုးနဲ့ kait ညောင်လုပ်ရမယ်နော်ဖုန်းကိုရေစိုးခံခြင်းတဲ့လူကိုဖုန်းလှစင်ပစ္စည်းသွားရောင်းလို့မရအောင်နော်ဖုန်းလှစင်ပစ္စည်းဥမာဗျာဟိုထားလိုက်ပါတော့ရေစိုးမခံတဲ့ပစ္စည်းပေါ့ဖုန်းကိုเยซูခံအောင်เยซูခံခြင်းလို့ဝယ်တဲ့လူကိုเนาะเยซูမခံတဲ့ပစ္စည်းသွားရောင်းလို့မရဘူးအဲ့လိုပဲဖုန်းအလှလှခြင်းလို့ဝယ်တဲ့လူကိုလည်းเนาะเยซูခံတဲ့ပစ္စည်းသွားရောင်းလို့မရသလိုဟိုမှလားတဲ့ဒီဇိုင်းတွေသွားရောင်းလို့မရဘူးဒါမျိုး customer လိုအပ်ချက်နဲ့เนาะ kait ညောင်လောက်ရမယ်เนาะစေးစံ marketing လုပ်တဲ့အခါမှာ customer လိုအပ်ချက်နဲ့ kait ညောင်လောက်ရမယ်ဒါအလိုက်မယ်ထင်တယ်အနည်းချက်ကိုထပ်ပြောမယ်เนาะcustomer ကိုဈေးကွက်ထိုးပေါက်တဲ့အချိန်မှာเนาะ market ထဲကိုဈေးကွက်ထိုးပေါက်တဲ့အချိန်မှာလို့လည်းပြောလို့ရတယ်။
customer ကို zero ထိုးပေါက်တဲ့အချိန်မှာလို့လည်းပြောလို့ရတယ်เนาะအဲ့လိုလုပ်တဲ့အချိန်မှာเนาะ customer ကို group group တွေခွဲပြီးတော့သူနဲ့ဆိုင်တဲ့ message တွေနဲ့ရောင်းရမယ်အဲ့လိုရောင်းတဲ့အခါမှာเนาะ customer ရဲ့လိုအပ်ချက်နဲ့เนาะ customer ဘာလိုချင်တာလဲသူလိုချင်တာကိုကိုကရအောင်ပေးနိုင်ဖို့လိုတယ်ဆိုတော့ဒီဗီဒီယိုနားလည်မယ်ထင်တယ်ကျွန်တော်နောက်ဗီဒီယိုမှာဆက်ပြီးတော့ competitor အကြောင်းကိုဆက်ပြီးရှင်းပြသွားမယ်နောက်ဆုံးတစ်ခုထပ်ဖြည့်ပြောခြင်းနဲ့အဲ့ဒါကမိတ်ဆွေစီးပွားရေးလုပ်မယ်ဆိုရင် timing မောကောင်းကောင်းအကြံပေးကောင်းကောင်းလိုတယ်အဲ့ဒီ service ကျွန်တော်တို့ရှိမှရှိရယ်เนาะလိုအပ်တယ်ဆိုရင်ဆက်သွယ်ပေးပါလိုအပ်ပါတယ်ဆက်သွယ်ပေးအောင်ဆက်သွယ်ပေးပါအားလုံးကျေးဇူးတင်ပါတယ်